oppo reno 4 ai color portrait never male mai knife flare portrait never male cho ne mai nya cho oppo reno 4ဒီကဘွယ်အောင်နိုင်ရေးကာလမဆမီကပင်ဒီကျုပ်အလံတွေကိုပြည်သူလူထုကမေတ္တာစေတနာယုံကြည်မှုအရပြန့်နှံ့အောင်လုပ်ပေးတဲ့အတွက်အထူးကျေးဇူးတင်တယ်လို့ဒီကျုပ်ပါတီဥက္ကရာဒေါ်အောင်ဆန်းစုကြည်ကဆိုလိုက်ပါတယ်။နေပြည်တော်ဥတ္တရတတိမြို့နယ်ကပါတီယာယီရုံးချုပ်မှာဒီကနေ့မနက်၈နာရီကကျင်းပတဲ့ဒီကျုပ်ပါတီရဲ့ရွေးကောက်ပွဲအောင်လံလွင့်ထူတဲ့အခမ်းအနားမှာပြောလိုက်တာပါ။အောင်နိုင်ရေးကာလမဆမီကိုပြည်သူတွေကဒီကျုပ်ရဲ့စေတနာမေတ္တာအထူးတိတ်နဲ့ယုံကြည်မှုအရဆောင်ရွက်ကျောင်းကထောက်ခံတော့အချင်းမြေသားဒီမျိုးကိုဒီဖွဲ့ကျုပ်ရဲ့အလံကိုဒီတိုင်းပြည်ထဲမှာကြားနာတော့လုပ်ပြီးလို့ဒီလိုဖြစ်နေတယ်။ဆက်လို့ဒီဘက်ကဒီရောင်ကြီးကအန္တရာယ်ရဲ့ဒီမှာဒီအောင်လာဟာခံရအောင်လို့ဒီမှာကရှင်းနေမှာကောပြီးပြီးပြီးအားလုံးဟာအန္တရာယ်မဲ့ပြကြပါလို့ဒီတိုင်းပြည်ထဲမှာမျိုးပါရဆက်နေတယ်။ဒီတိုင်းရဲ့အောင်လာခံလို့ဆိုတာဟာအန္တရာယ်ရဲ့ဒီမှာရဲ့ပြောကြတယ်ဒါရောဘာပြောရေးခိုင်မာလို့ဖြစ်ပါရဲ့ဆိုတော့ပြောကြည့်ပါတီအောင်နိုင်ရေးဟာနိုင်ငံအောင်နိုင်ရေးအတွက်ဖြစ်စီလိုကြောင်းနဲ့ဒီကျောက်ပါတီရဲ့နိုင်ငံရေးခီးစဉ်တစ်လျှောက်မှာအောင်လံမလဲစေဖို့ကုညီမဆားခဲ့ကြတဲ့ပြည်သူလူအလုံးကိုကျေးဇူးတင်တယ်လို့လည်းဒေါ်အောင်ဆန်းစုကြည်ကဆိုပါရယ်အခမ်းအနားကိုပါတီဒုတိယဥက္ကဋ္ဌဦးဝင်းမြင့်ငြိမ်းသားနိုင်ငံတော်သမ္မတဦးထင်ကျော်တို့လည်းတက်ရောက်တာတွေ့ရပါတယ်ပါတီဒုတိယဥက္ကဋ္ဌဦးဝင်းမြင့်ကလည်းမပြီးဆုံးသေးတဲ့ဒီမိုကရေစီရေးအတွက်မဲပေးကြဖို့လဲတိုက်တွန်းခဲ့ပါသေးတယ်။လာမယ့်နိုဝင်ဘာလ၈ရက်မှာကျင်းပမယ့်ရွေးကောက်ပွဲအတွက်ကိုယ်စားလှယ်လောင်းတွေဟာရပ်ပေါင်း60မဲဆွဲဝင်ရမှာဖြစ်ပြီးဒီကနေ့မဲဆွဲရက်စတင်တာပါ။ရွေးကောက်ပွဲမှာပါတီပေါင်း90ကျော်ကကိုယ်စားလှယ်လောင်းတွေတတိပုဂ္ဂလကိုယ်စားလှယ်လောင်းတွေစုစုပေါင်း8000နီးပါးရှင်ပြိုင်ကြမှာဖြစ်ပါတယ်။